ဒီကနေ့အတွက်သတင်းချင်းချက်ကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့နှစ်အမေရိကန်သမ္မတရွေးကောက်ပွဲမှာလှုပ်ခင်းတော့ကသမ္မတဘရက်အိုဘားမားကထရမ့်ရဲ့ဖုန်းတွေကိုကြားဖြတ်ခေါင်းနှာထောင်ခဲ့တယ်လို့သမ္မတဒေါ်နယ်ထရမ့်ကဆွဆွဲပြောဆိုခဲ့တာနဲ့ပတ်သက်လို့အထောက်အထားပြစရာမရှိဘူးလို့ FBI ညွှန်ကြားရေးမှူး James Comey ကပြောကြားလိုက်ပါတယ်။သမ္မတထရမ့်ဆွဆွဲပြောဆိုနေတာတွေအတွက်သက်သေပြစရာမရှိဘူးလို့အောက်လွတ်တော်ထောက်လှမ်းရေးကော်မတီမှတင်းစံနေကလှုပ်ခဲ့တဲ့ကြားနာပွဲမှာ FBI အကြီးအကဲကပြောကြားသွားတာဖြစ်ပါတယ်။ဒါပြင်ရွေးကောက်ပွဲမှာထရမ့်အနိုင်ရဖို့အတွက်ထရမ့်အစည်းအဝေးအဖွဲ့ဝင်တွေနဲ့ရုရှားအစိုးရတို့ပူးပေါင်းဆောင်ရွက်ခဲ့ကြသလားဆိုတာကို FBI ကစုံစမ်းနေတယ်လို့လည်းသူကပြောသွားပါတယ်။မိခင်သမ္မတဒေါ်နယ်ထရမ့်နဲ့အီရတ်ဝန်ကြီးချုပ်ဟိုက်ဒါ L အဘာဒီတို့အင်ပီရိုမှာတင်းတန်နေကပထမဆုံးအကြိမ်လူချင်းတွေ့ဆုံရမှာအရေးစစ်သွေးကြွတွေအပေါ်နှစ်နိုင်ငံပူးတွဲဆစ်စင်ရေလုံနေတာတွေနဲ့အပေါ်မှာချီးကျူးစကားပြောဆိုခဲ့ပါတယ်။အရေးစစ်သွေးရအဖွဲ့ဟာ NA ကြီးမားတဲ့ရန်သူဖြစ်ပေမဲ့လည်းအနိုင်ယူချိန်မုံနိုင်မယ်လို့ယုံကြည်ကြောင်းကိုတွေ့ဆုံပွဲအပြီးထုတ်ပြန်တဲ့ပူးတွဲကြေညာစာမှာဖော်ပြခဲ့ပါတယ်။ event နိုင်ငံမျိုးတော်အနီးမှာတေကန်ကားပုံခွဲမှုကြောင့်နေဆုံးလူ23ယောက်သေဆုံးပြီးတော့55ယောက်ဒဏ်ရာရသွားခဲ့တယ်လို့ event ရရှိတွေကပြောပါတယ်။ထက်တဲ့မျိုးတော်ရဲ့စီးပွားရေးချက်ချာကြတဲ့အပိုင်းမှာမနေ့ညနေတုန်းကဖြစ်ခဲ့တဲ့ဒီကားပုံခွဲမှုဟာသူတို့ရဲ့လက်ချက်ဖြစ်တယ်လို့ IS Islam ရဲ့အကြံဖက်ဖွဲ့ကကြေညာလိုက်ပါတယ်။ဒီစစ်သွေးကြွတဲ့အနေနဲ့အီရတ်နိုင်ငံရဲ့ဒုတိယအကြီးဆုံးမိုဆူးမြို့ကိုထိန်းချုပ်နိုင်မှုပိုအားရလာတဲ့အမျှမျိုးတော်ဘက်တက်နဲ့တခြားမျိုးကြီးတွေမှာအလားတူပုံခွဲတိုက်ခိုက်မှုတွေပြုလုပ်လာခဲ့တာပါ။သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။